တောက်ထဲကမင်းသားနဲ့မင်းသမီးလေကျမကျမကိုသွားခွင့်ပြုပါဟာဟာမင်းရဲ့အဖိုးတန်သားဘယ်တော့မှဘယင်ဖြစ်လာမှာမဟုတ်ဘူးမင်းရွေးချယ်ပါငါ့ကိုပဲဘယင်အဖြစ်ခတ်မလားဒါမှမဟုတ်မင်းရဲ့သားကိုအသေးခတ်မလားဒီလိုတနာစရာကောင်းတဲ့ဘယင်မရဲ့အကြောင်းကိုပြောရမယ်ဆိုရင်တော့အနောက်နိုင်ငံတော်ရဲ့ဘယင်ကြီးကွယ်လွန်သွားတာကြောင့်ကြန့်ရှိနေတဲ့ဘယင်မနဲ့သူ့ရဲ့သားဟာဝမ်းနဲ့ပူဆွေးပြီးတော့တောကရောက်နေကြပါတယ်ဘယင်မဟာအစားလေးမစားသလိုအိတ်လည်းမအိတ်တာကြောင့်မင်းသားလေးကသူ့အမေအတွက်စိတ်ပူနေပါဗျ။အမေ၊သားတို့ခရီးတစ်ခုခုထွက်ကြစို့နော်။အဖေကလည်းအမေပြောနေတာကိုပဲမြင်ချင်တာပါ။ကောင်းပါပြီသားရဲ့။ဒီလိုနဲ့နောက်တစ်နေ့မှာတော့သားမိနှစ်ယောက်ဟာခရီးထွက်လာခဲ့ကြပါဗျ။သားရဲ့အမေအရန်ပင်ပန်းနေပြီ။ခဏကြာမှာတော့သားမိနှစ်ယောက်ဟာနားခုဖို့အတွက်လူသူကင်းမဲ့တဲ့တဲအိမ်လေးတစ်ခုကိုတွေ့ကြပါဗျ။နောက်တော့စားတောက်ပြီးတော့အိပ်ပျော်သွားကြပါတယ်။နောက်တနေ့မနေ့ရောက်တော့တောက်စရာရေမရှိတာကြောင့်မင်းသားကသူ့အမေကိုထားခဲ့ပြီးတော့ရေခတ်ထွက်ခဲ့ပါတယ်။အမေ၊ဒါစမ်းချောင်းတစ်ခုခုကိုသွားပြီးတော့ရေသွားခတ်အောင်မယ်။ဘယင်မကဆက်စုကျင်တာကြောင့်အိမ်ကိုလှည့်ပတ်ပြီးတော့ကြီးလိုက်တယ်။တနေ့ရောက်မှတော့ကျိုးရည်နဲ့ထောင်းချောက်ဆင်ထားတဲ့ပိုက်ကွန်နဲ့ထိမိသွားပြီးတော့မိသွားခဲ့ပါတယ်။နောက်ဆုံးတော့မိပြီပေါ့။ငါ့ကိုသွားခွင့်ပြုပါဒါနဲ့နင်ကဘသူလဲငါကတခိုးကြီးဘရူနိုပဲမင်းညားကမင်းတို့နှစ်ယောက်ဝင်လာတာကိုတွေ့လို့ငါဒီမှာပုံပြီးတော့စောင့်နေခဲ့တာနင်ဘာလို့ချင်တာလဲငါကဘယင်တယောက်ဖြစ်ချင်တာဒါကြောင့်မင်းရွေးချယ်ပါတကယ်လို့ငါကိုဘယင်အဖြစ်လောက်ခွင့်မပေးဘူးဆိုရင်တော့ငါလူတွေကိုလွတ်ပြီးတော့မင်းရဲ့သားဘယ်တော့မှပြန်မလာနိုင်အောင်ငါလှုပ်လိုက်မယ်ဒါကြောင့်ဘယင်မကတခိုးဘရူနိုကိုဘယင်ဖြစ်အောင်လုပ်ပေးမယ်လို့ခရီးပေးလိုက်ရပါတယ်။မင်းသားလေးကတော့ချောင်းဆက်မှာရေခတ်နေစဉ်ချစ်စရာကောင်းလာတဲ့ခွေးလေးတစ်ကောင်ကိုတွေ့လိုက်ပါတယ်။ခွေးလေးကသူ့ရဲ့ပေါင်းမိကိုအသာအရာကိုက်ဆွဲပြီးတော့တခုခုကိုအကူအညီတောင်းနေပုံရပါတယ်။ဒါကြောင့်မင်းသားလေးကခွေးလေးရဲ့နောက်ကနေလိုက်သွားခဲ့ပါတယ်။သူတို့နှစ်ယောက်ဟာဂူကြီးတစ်ခုတည်းကိုဝင်သွားကြပြီးတော့အထဲမှာတော့တခိုးဘွဲကဝေစုမတည့်ဖြစ်နေတာကြောင့်ရမ်းဖြစ်နေကြပါတယ်။ဂူကြီးရဲ့အလဲကိုရောက်တော့တန်တိုင်တွေကြားမှာပိတ်လောင်မိနေတဲ့ကောင်မလေးချောချောတယောက်ကိုတွေ့လိုက်ပါတယ်။ငါကမင်းသားရေမွန်ပါ။ကျမကတော့နက်စီပါ။စပယ်လင်ဂျာယာရဲ့မင်းသမီးလေးပေါ့။လွန်ခဲ့တဲ့နှစ်ရက်လောက်ကဒီမှာအဖမ်းခံတရတာပါ။ကျမနဲ့ခွေးလေးလမ်းလျှောက်ထွက်လာတော့မှဓမြတစုနဲ့တွေ့ပြီးတော့အခုလိုအဖမ်းခံလိုက်ရတာပါ။ကျေးဇူးပြုပြီးတော့ငါ့ကိုကဲတင်ပေးပါလား။နောက်ပြီးတော့ခိုးတကားနောက်မှာရှိနေတဲ့ဓာတ်ကိုသာယူနိုင်ရင်ကျမတို့ဒီကနေထွက်နိုင်ပြီ။မင်းသားလေးကလည်းကဲတင်ပေးဖို့ဆုံးဖြတ်လိုက်ပါတယ်။ရေမွန်ကတတ်ထူတကားကပိတ်ထားတာကြောင့်ခွေးလေးကိုမြေကြီးကိုတူးဆပြီးတော့အထဲကိုဝင်ခိုင်းလိုက်ပါတယ်။လိမ်မာတဲ့ခွေးလေးကလည်းတူးဆပြီးတော့ဓာတ်ကိုအရယူနိုင်ခဲ့ပါတယ်။နောက်တော့သူတို့သုံးယောက်ဟာထွက်လာခဲ့ပြီးတော့ကူဝါမှာရှိနေတဲ့ဓမြတွေကိုမင်းသားလေးကဓာတ်ကိုအသုံးပြုပြီးတော့တိုက်ခိုက်လိုက်ပါတယ်။အနိုင်ရရှိပြီးတဲ့နောက်မှာတော့မင်းသားရီမွန်ကမင်းသမီးလေးနက်စီကိုသူ့ရဲ့မြင်းကိုပေးပြီးတော့တိုင်းပြည်ကိုပြန်လွတ်လိုက်ပါတယ်။နက်စီကတော့သူ့မရဲ့လက်ဆောင်ဖြင့်လှပလွန်ပြီးတော့တခုတည်းသာရှိတဲ့လက်စွပ်လေးကိုချွတ်ပြီးတော့ရီမွန်ကိုပေးခဲ့ပါတယ်။နောက်တော့မင်းသားကသူ့အမေကြံခဲ့တဲ့အတဲအိမ်ကြီးကိုသွားပြီးတော့နေရာအနှံ့လိုက်ရှာပါတော့တယ်။ဘလုံးမရှာလို့မရတာကြောင့်သူ့ရဲ့တိုင်းပြည်ကိုပြန်လာခဲ့ပါတော့တယ်။နန်းတော်ရောက်တော့ဘယင်းအစ်စ်ပြောင်းလဲလိုက်ပြီးတော့အဆောင်တွေချတာကသူ့ကိုပေးမဝင်တာကြောင့်သူဟာမင်းသမီးနက်စီကိုအကူအညီတောင်းဖို့အတွက်စပယ်လင်တိုင်ဟာတိုင်းပြည်ကိုထွက်လာခဲ့ပါတော့တယ်။လမ်းတဝက်စားတောက်ဆိုင်မှာထမင်းစားနေစဉ်ခပိုင်းလိုက်တယောက်ကသူ့ရဲ့လက်စွပ်ထည့်ထားတဲ့အိမ်နဲ့ငွေအိတ်ကိုခိုးယူသွားခဲ့ပါတယ်။ဒါပေမဲ့မင်းသားလေးကတော့မသိသေးပါဘူး။နန်းတော်ရောက်တော့မင်းသမီးနက်စီကိုတွေးဖို့ခွင့်တောင်းလိုက်ပါတယ်။ဒါပေမဲ့တက်တီပြစီကဘာမှမရှိတာကြောင့်ဝင်ခွင့်မရခဲ့ပါဘူးတဲ့ကွယ်။ဒါကြောင့်မင်းသားကစိတ်ညစ်ညစ်နဲ့ပြန်လာခဲ့ရတော့တာပေါ့။နောက်တနေ့မင်းသမီးကကုံတယ်စီကနေဒူးဆန်းနာတစ်ခုကိုတွေးလိုက်ပါတယ်။ဒါကတော့ရီမွန်ကိုသူမပေးခဲ့တဲ့လက်စွပ်ကိုတွေးလိုက်ရတာကြောင့်ပါ။သူမကချက်ချင်းပဲတီးလိုက်ပါပြီ။သူမတို့ရဲ့တိုင်းပြည်မှာရီမွန်ရောက်ရှိနေပြီဆိုတာကိုပေါ့။ဒါကြောင့်အဆောင်နဲ့မူမတ်တွေကိုပြောကနေရာအနှံ့လိုက်ရှာကြပါတော့တယ်။အဆုံးမှာတော့ပန်းဆိုင်တစ်ခုမှာအလုပ်ဝင်လုပ်နေတဲ့မင်းသားလေးကိုတွေ့သွားပါတော့တယ်။အ
โอ้เรมอนที่มาบ้านเราเนี่ยแหละงาทายบีมาเป็นเด็กยังเลยบีอ่งารู้จักกันยังหนึ่งจ้าเลยงากูกูยินดีมากนะสิที่โลเน่เรมอนเน่นะสิฮะสิเซนี่สวยจ้าบ้านเราเลยเมื่อนารู้ทายบีก็เปลี่ยนเข้าจ้าเลยเมื่อมีก้ามอบีน่าเชื่อสังบีอ่เมื่อนาการอ่น่ารักเป็นเนี่ยฮันสังก้าสังหนึ่งเซนเซนก็เปลี่ยนจ้าบีอ่น่าสงบเป็นเด็กตะโคจีปรุงโนสิโกอยากตัวเข้าบ้านเลยအချဲရောက်တော့သူတို့ဟာအစီအစဉ်တိုင်းဘယင်အစ်စ်ကိုဖမ်းချုပ်လိုက်ပါတော့တယ်။ဘယင်အစ်စ်နဲ့သူ့ရဲ့တပည့်အပေါင်းပါအားလုံးကိုလည်းဖမ်းဆီးပြီးတော့ထောင်ချလိုက်ပါတော့တယ်။အခုတော့တိုင်းပြည်ကလည်းငโกမူလအတိုင်းအေးချမ်းတာယာပြီးတော့ရင်းမွန်းတဲ့လက်စီကလည်းချစ်ကြိုက်ပြီးတော့လက်ထက်သွားကြပါတော့တယ်ကွ။